ကျွန်တော်ရဲ့တန်းထရောင် page ကနေကြိုဆိုပါရစေ။ဂျင်းဖုန်းကြီးနဲ့ဂျင်းတရားမြန်မာပြည်မှာဂျင်းဖုန်းကြီးတွေဟောတဲ့တရားကကွက်ကြားမှုရတယ်။စင်းရဲသားတွေငါးရှာဖားရှာတဲ့အခါမင်းတို့ကောင်တွေသူ့များအသက်ကိုတတ်တာငရဲကြည့်တယ်။ငရဲကြလဲမဲလူဟောကြပါတယ်။တိုင်းပြည်ရဲ့အာဏာကိုမတရားသိမ်းပိုက်ထားပြီးတိုင်းသူပြည်သားများကိုရဲရဲဆက်ဆက်တပ်ဖြတ်နေကြတဲ့စစ်ဗိုလ်ချုပ်ကြီးများကိုကြတော့မင်းတို့ပြည်သူကိုတတ်နေတာငရဲကြီးတယ်ငရဲချလိမ့်မယ်လို့မဟောရဲကြဘူးမရှိစင်းရဲသားတွေစားစရာလေးတောင်မရှိလို့ခိုးစားမိတဲ့အခါမင်းတို့သူများပစ္စည်းခိုးတာလုံးမအဖြစ်ကြီးကြောင်းငရဲမှာပြန်ခံရမှာဖြစ်ကြောင်းသူများအိမ်မှာကျွန်းပြန်ခံရမှာဖြစ်ကြောင်းမင်းတို့ဟာအတိတ်ကံမကောင်းလို့ဆင်းရဲနေကြတာဖြစ်ကြောင်းဟောကြပြောကြရေးကြတယ်တိုင်းပြည်ကနေမတရားခိုးယူထားတဲ့မတန့်ရှင်းတဲ့ငွေတွေနဲ့လက်ထိုးလာလူကြတဲ့စစ်ဗိုလ်ချုပ်ကြီးများကိုကြတော့ခိုးယူထားတဲ့မတန့်ရှင်းဖို့သစီမန်တီတော်လဲငရဲကြီးမယ်ငရဲကြမယ်မဟောရေးကြပဲအခုလိုလူထမ်းနိုင်တာအခုလိုအာနာယချမ်းသာနေတာဟာရှေးဘဝအတိတ်ကံကောင်းလို့ချမ်းသာနေကြကြောင်းအခုလိုလူထမ်းသည့်အတွက်နောင်ဘဝလည်းအခုလိုပဲချမ်းသာနေမိဖြစ်ကြောင်းနတ်ဗီနဲ့နိဗ္ဗာန်ကိုဧကန်မုတ်ချရောက်မိဖြစ်ကြောင်းကိုအရှက်မဲ့စွာနေပဲမျက်နှာပြောင်းတိုက်ကကိုရနေတာလေကိုစားနေရတာလေးတခုတည်းကြည့်ကဂျင်းတရားများကိုဟောကြပြောကြရေးကြတယ်စစ်မိတ်ဆာများတိုက်ပြည်ရဲ့အာဏာကိုမသိမ့်ပိုက်မီအချင်းကသူများနိုင်ငံများထက်အစအစအရာရာတာယာနေရကနေစစ်မိတ်ဆာအာဏာယူစစ်ဗိုလ်ချုပ်များမတရားအာဏာသိမ်းပိုက်ထားခြင်းတိုက်ပြည်ရဲ့တယံဇာတာမှိုင်တများလက်ဝါးကြီးအောင်ဂုတ်ဝီးဆိုကထင်တိုင်းစားတောက်နေကြခြင်းသည်ဟုသောအကြောင်းကြောင့်တိုင်းပူပြည်သားများမစင်းရဲတင်ပဲစင်းရဲသွားရခြင်းအလုတ်အကင်မရှိလို့သူများနိုင်ငံကိုတွားရောက်ကသူများနိုင်ငံသားများမလုပ်ချင်တဲ့အလုပ်များကိုလုပ်ကင်နေရခြင်းကျမ်းမာရေးအတွက်ဆေးကုစရာမရှိလို့မတည်သင့်ပဲတည်နေကြရခြင်းကိုယ်ပိုင်တွေးခေါ်စဉ်းစားမှုမပါဒါရီဒါမတ်ဒါချက်ဒါဖြေလို့လိုက်လို့ပညာရေးများနှိမ်ကျပျက်စီးသွားရခြင်းကိုယ်နိုင်ငံသားအချင်းချင်းကြားမှာစီးလုံးညီညွတ်မှုချစ်ခင်လေးစားတင်မှုထားမှုတွေပျောက်ဆုံးစေရန်စစ်မိတ်ဆာများနှင့်အလူတော်ဤဂျင်းဖုန်ကြီးမဘာသာများရဲ့ဘာသာရေးမှိုင်းလူမျိုးရေးမှိုင်းတိုက်မှုများကြောင့်ကိုယ်နိုင်ငံသားအချင်းချင်းစိတ်ဝမ်းကွဲပြားအချင်းချင်းပြန်ချကုန်သည့်အထိဖြစ်ကုန်ကြသည့်အနိဋ္ဌရာများစသောအကြောင်းတရားအမှန်များကိုမျက်ဝါးထင်ထင်မြင်တွေ့နေကြပါလျက်မြန်မာပြည်ကဂျင်းဖုန်ကြီးများသည်ထိုအကြောင်းတရားအမှန်များကိုမဟောပြောရဲကြပဲအခုလိုစိတ်ရနေတာဟာရှေးဘဝအတိတ်ကံကြောင့်ဖြစ်ကြောင်းကိုအရှက်မဲ့စွာနဲ့ပဲဟောကြတယ်မြတ်စွာဘုရားကရှေးဘဝအတိတ်ကံကိုပုံချထားခြင်းဟာပိုးပေကတာဟေတုတိတိဖြစ်ကြောင်းအခုလိုအတိတ်ကံတတပုံချဟောပြောမှုမျိုးကိုမလုပ်ကြဘူးဟောပြောထားခဲ့တော့လေဖျားကပဲဟောခဲ့လေတဲ့ကြောင်လိန်ညာလှေဖျားဟောကြားစားတောက်နေကြသည့်ဂျင်းဖုန်ကြီးများနှင့်ဂျင်းတရားများကြောင့်ဂျင်းခိုင်းမီကမြန်မာပြည်ဟာစစ်အာဏာရှင်စစ်မိတ်ဆာများရဲ့လက်အောက်မှာကာလရှည်ကြာစွာစစ်ကျွမ်းခံနေကြရခြင်းစင်ရဲမွဲ့ခီမဝရရောက်နေကြရခြင်းဖြစ်ပါရဲ့စစ်မိတ်ဆာစစ်ကျွန်းဘဝကလွတ်မြောက်ဖို့ဟောပါလျင်စစ်အာဏာရှင်များထည့်ထားသောမှိုင်းဂျင်းဖုန်ကြီးများဟောသည့်ချင်းတရားမှိုင်းများကိုဝိုင်းဝန်းဖေရှားပစ်နိုင်ကြတော်လန်တိုက်ထုတ်ပစ်နိုင်ကြမှာသာလျင်အမြင့်ဆုံးလွတ်မြောက်မည်ဖြစ်ပါကြောင်းကိုလည်းအတိပေးရေးသားလိုက်ပါတယ်